့ music musical နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဇာတ်ကားလေးဆိုတော့မြန်မာနိုင်ငံမှာလည်းရှားသေးရယ်မရှိသေးဘူးဆိုတော့ဒါပေမဲ့နောက်ပိုင်းနေတော့ပြောလို့မရလေနော်ကိုရီးယားနိုင်ငံမှာလည်းဖြစ်လာနိုင်တာပဲအဲ့လိုမျိုးအခြေအနေဆိုနေနေစီကိုမှာကိုပညာကိုဒီထက်အကောင်းအောင်လုပ်ပြီးမှဝမ်းစာဖြည့်ပြီးမှစူးစမ်းကြည့်ချင်တယ်ဟုတ်ကဲ့ music musical ကြီးတည်တဲ့ညီတော့မဟုတ်ပေါ့နော် music နဲ့တွဲပြီးမှဟိုဖြစ်တဲ့ကားတွေဥမာ once တို့ပြီးတော့ august rush တို့အဲ့ကားတွေအရင်ကြိုက်တယ်ပရိသတ်လက္ခဏာနဲ့ပုံမှန်လည်းမတူသေးရဲ့ပြီးတော့ကိုလုံးနိုင်တဲ့ပုံမှန်လည်းမတူသေးရဲ့ညစီကတော့လှုပ်ချင်တာပေါ့နော် professional နဲ့လှုပ်ချင်တယ်ဒါပေမဲ့အမတ်တရအနေနဲ့ကိုဘွားမှာအမတ်တရအနေနဲ့ဆိုလည်းမဆိုးဟုတ်ဟိုဟာ the guest ကနာမည်တူနေရဟုတ်တယ်မြန်မာလိုဆိုရင်ဧည့်သည်တွေနော်ဒါပေမဲ့ the guest လို့ပဲညစီပေးချက်ပုံများတယ်ရောပုံမှာဆိုလို့အဲညီမနဲ့မဆူပီနဲ့လှုပ်ထားတာဟိုမတ်တဆောင်မဆင်းတော့မဟုတ်ဘူးကဲပါဒီကလေမထင်မပင်းနေဖြစ်တာသူနဲ့လည်းမခင်အဲ့လိုတိမခင်ဘူးဒါပေမဲ့ကိုရီးယားအနုပညာလောကသားအချင်းချင်းဆိုတော့တိနေရလေနော်တိနေပြီးတော့မထင်မတဲ့နေရာမှာပဲတွေ့ရတွေ့ပြီးမှစကားပြောဖြစ်တော့အော်ဟိုအမောင်နဲ့သချင်းလုံးနေရိုက်ပေးမလားဆိုမှကန်လန်တော့ तू ကလည်းရိုက်ပေးမယ်ပေါ့နော်အဲ့လိုလောပြောရှိရှိမဲလှုပ်ဖြစ်သွားတာဟုတ်ဒါပထမဆုံးမှာနင်းစီတန်နည်းနည်းလေးအဲ့လိုအရှိမှာလည်းရှိတော့ရှိပါတယ်ဒါပေမဲ့နင်းစီအဲ့လိုတွေမကြမ်းဘူးမဆိုပြတော့ကြမ်းတယ် तू ကတော့ပြင်းတယ် तू ပြင်းတဲ့ line ဆိုတော့အဲ့ဒီကြောအေးအေးစေးပို့ပွားပါပဲဒီမှာလေအကွာအေးတလိုင်းလေအဖီတလိုင်းအဲ့ confident ပဲကိုကကိုလှလှရုပ်ဆူဆူဝါနေနေ confident ပဲပေါ့နော်ဟိုဘသူမှတော့ confident အပြည့်နဲ့မွေးလာတာမဟုတ်ဘူးဒါပေမဲ့အဲ့ဒါကိုကတင်ယူပြီးမှ confident ရှိအောင်အဲကိုကလေ့ကျင့်ရတယ်ဟိုက confident ဆိုတော့လဲချက်ချင်းလက်ငင်းကြီးလှုပ်ယူလို့ရတဲ့အရာမဟုတ်ဘူးကိုတင်ယူရတယ်ပြီးတော့ကိုတိဆောက်ရတယ်ဟုတ်တကယ် speaking တော့နေစီ cover more single တပုတ်ထပ်ပါမယ်ဟုတ်မှာလုံးမှာဒါပေမဲ့ तू ကအခု तू ဒီတလုံးမှာအခုလဲတပုတ်ထွက်ဖို့လုပ်နေရယ်ဆိုတော့ရင်းစလဲညော်ရအောင်ပဲကိုရဲအဓိကကျတော့ကိုရဲကစီနီယာလေအဲ तू ကကို့အကြံပေးရပုံများတယ်ဆိုတော့နင်စီကတော့နင်စီကြိုက်တဲ့ပုံစံလေးကြီးပြောတယ်အဲပြီးတော့ तू ကနင်စီနဲ့လိုက်မဲ့ဟာရယ်နင်စီပြောတဲ့အစားပေါင်းပြီးမှလုပ်ပေးတာပေါ့ဟုတ်အဓိကတော့အဲစိတ်နေစိတ်ထား social ဘိုင်းနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးတွေပေါ့နော်အမြင်ပြောပြတယ်ညီမလေးဒီမှာဆိုရင်ဒီလိုလုပ်ရတယ်အမြင်အဲ့ဒါတော့အမြင်တင်ပေးရကိုရဲပြီးရင် music နဲ့ပတ်သက်ပြီးတော့ဆိုရင်အထာလေးတွေပေါ့နော် trick လေးတွေဘာလေးတွေညာလေးတွေအဲပရိသတ်ရဲ့အကြိုက်ကဘလို့ဆိုတာမျိုးတွေအများကြီးပဲပြောပြတာတော့အများကြီးပဲတလို့ခြုံပြီးပြောမယ်ဆိုအများကြီးပဲပေါ့နော်ဟုတ်အများကြီးသိမိပါတယ်အနေစီရင်ကျေးဇူးတင်ပါတယ်အခုနေကျိုးဒီတလောမှာလှုပ်ထားတဲ့အမှုပညာလေးတွေအားပေးပါလို့နေစီလည်းနောက်ထပ်အသစ်တွေနဲ့ထပ်လာခဲ့ပါမယ်လို့ကျေးဇူးတင်ရဲ့ကျေးဇူးတင်ပါတယ်